ကျွတ်တွင်းလားမွေတွင်းလားတော့မသိဘူးဗျတွင်းတော့တွင်းပဲဘာတွေထွက်လာမလဲဆိုတာကျွန်တော်လည်းလူကြည့်ရအောင်ဗျဆက်တူးမယ်ဗျဒီကြောက်ကတော့ကျွန်တော်မော်စီစာဖြစ်ဖို့များဗျမော်စီစာမြေမှန်ကုန်ဗျသူ့ရဲ့ရန်ကိုကြည့်ရင်တိတာဗျမော်စီစာမြေမှန်ကုန်မော်စီစာမြေမှန်ကုန်ဖြစ်ဖို့များဗျသူ့ရဲ့ရန်ကိုကြည့်ရတဲ့တိတာဗျတနက်ခါကုန်ဖြစ်ဖို့များတယ်ဒီဘက်မှာလည်းကျွန်တော်ကြောက်ဖြုံဒီမျိုးပြင်စိုက်ထားတယ်ဒီမှာလည်းကျွန်တော်စိုက်မယ်ပေါ့ဗျာနောက်ထပ်3ပင်ဒီမှာယူခဲ့တာဟိုမှာမျိုးပေါက်လေးတွေဒါစိုက်မယ်ပေါ့ဗျာအဲ့ချိန်မှာပဲဒါကျွန်တော်တွေ့ရဗျ3လုံးကျွန်တော်ဆက်တူးကြည့်မယ်ဗျဒီကြောက်ရဲ့အနေထားဘယ်လိုရှိမလဲဆိုတာ